လာပါရှင်တန်လွင်တိုင်းရဲ့တနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျမချီလီပါဒီကနေ့2024ခုနှစ်မတ်လ5ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့တရက်ချောင်းမှာလေချောင်းတိုက်ခိုက်မှုကြောင့်အမျိုးသမီး2ဦးသေဆုံးပြီး5ဦးဒဏ်ရာရတဲ့သတင်းစစ်အုပ်ချုပ်ရေးကြေညာတဲ့မြို့နယ်ပေါင်း62မြို့နယ်အထိရှိလာတဲ့သတင်းပုံနာကျွန်းမြို့ကိုအေးအေးအပိသက်သိမ်းပိုက်တဲ့သတင်းအပါအဝင်ဂါဇာမှာကလေးငယ်တွေအစာရေစာငတ်ပြတ်ပြီးသေဆုံးမှုတွေရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်တင်းနာဤတိုင်းတရချောင်းမြို့နယ်ဆုံစင်ပြားကြီးရွာဒဝဲမြိတ်ကားလမ်းပေါ်ကိုစစ်ကောင်စီရဲ့ရဟတ်ရင်နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ခီးသွွားမျိုးသမီးတဦးသေဆုံးပြီး5ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။မနေ့မတ်လ4ရက်နေ့ညနေ4နာရီအချိန်ခန့်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဆုံစင်ပြားကြီးရွာဘက်ကိုစစ်ကောင်စီကရဟတ်ရင်နဲ့ဘုံကျဲရွာကနေဘုံသီးတလုံးကားလမ်းမဘေးကိုကျရောက်ပောက်ကွဲခဲ့တာကြောင့်ခီးသွွားကားတွေကိုဘုံစထိမှန်ခဲ့တာပါ။ပုံကျဲခံခဲ့ရတဲ့အတွက်ခီးသွွားကားပေါ်ကအသက်60အရွယ်မြိတ်ကအမျိုးသမီးတဦးဟာနေရာမှာပဲတေဆုံးသွားပြီးအသက်10နှစ်အရွယ်ကလေးငယ်တဦးအပါအဝင်အမျိုးသားအမျိုးသမီး5ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသည်။အဲ့ဒီနေ့ကစစ်ကောင်စီတပ်ကနေရဟရင်နဲ့စုံစင်ပြားရွာလဲလမ်းမကြီးပြင်းဖြူသားရွာလမ်းစုံနဲ့တဲချောင်းသားကြီးရွာပတ်ဝန်းကျင်တွေကိုဘုံ14လုံးကျဲချခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါသည်။ပြီးခဲ့တဲ့မတ်လ2ရက်နေ့ကလည်းဒဝဲမြို့နယ်နဲ့တရချောင်းမြို့နယ်ကြားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ကနေတိုက်လေရင်တွေနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။လေရင်နဲ့ဘုံကျဲခံခဲ့ရတာကြောင့်ကင်းရှိစော်ဖျားရောင်းမော်ဆစ်ဖြတ်ကုန်းနဲ့ကြာအင်းရွာတွေကဒေသခံတထောင်ဝန်းကျင်ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကစပြီးတနင်္သာရီတိုင်းဒဝဲတနင်္သာရီပလောနဲ့တရချောင်းမြို့နယ်တို့မှာတိုက်ပွဲဖြစ်တိုင်းစစ်ကောင်စီဘက်ကလေချောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့3နှစ်ကျော်ကာလအတွင်းစစ်အုပ်ချုပ်ရေးကြေညာတဲ့မြို့နယ်ပေါင်း62မြို့နယ်အထိရှိလာတယ်လို့သုတေသနအဖွဲ့ဖြစ်တဲ့ Data for Myanmar ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီသတင်းကိုတော့အေမီကတင်ဆက်ပေးထားပါတယ်။စစ်ကောင်စီရဲ့စစ်အုပ်ချုပ်ရေးကြေညာမှုအရ2021ခုနှစ်မှာ10မြို့နယ်2023ခုနှစ်မှာ48မြို့နယ်နဲ့2024ခုနှစ်မှာ5မြို့နယ်ကိုစစ်အုပ်ချုပ်ရေးပြည်ကြေညာခဲ့တာပါ။အဲ့ဒီမှာမနေ့မတ်၄ရက်နေ့ကစစ်အုပ်ချုပ်ရေးပြည်ကြီးညာခဲ့တဲ့ရှမ်းပြည်နယ်မန္တုန်နတ်ဆန်နဲ့နမ်မတူမြို့နယ်တို့ဟာတစ်တုံရနှစ်ကွန်စစ်စည်ရေးအတွင်းတိုင်းမျိုးသားလူမျိုးရေးတပ်မတော် TNN ကတင်းယူလာတဲ့မြို့နယ်တွေဖြစ်နေပါတယ်။စစ်ရေးနိုင်ငံရေးလှလသုံးသက်သူတွေကတော့ TNN ကတင်းယူလာတဲ့မြို့နယ်၃ခုကိုစစ်ကောင်စီဘက်ကစစ်အုပ်ချုပ်ရေးကြီးညာတာဟာစစ်ပြန်တိုက်မယ်လို့ကြီးညာမှုဖြစ်နိုင်ကြောင်းသုံးသက်ပြောဆိုတာတွေရှိနေပါတယ်။2014သကောင်စင်းတွေရမြို့နယ်ပေါင်း330ရှိတဲ့မြန်မာနိုင်ငံမှာစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်62မြို့နယ်မှာမိထိုင်သူ 8.2 သန်းရှိတယ်လို့သိရပါတယ်။စစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်တွေမှာတော့စစ်ကောင်စီစစ်တိုင်းမှုတွေကအုပ်ချုပ်ရေးတရားစီရင်ရေးတွေကိုအပြည့်အဝလုပ်ပိုင်권ပေးထားပြီးယူခံတက်မှန်권မရှိသလိုအမြင့်ဆုံးပြစ်ဒဏ်သေဒဏ်တည်းချမှတ်နိုင်ပါတယ်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့ရှိစစ်ကောင်စီရဲ့နောက်ဆုံးတပ်စခန်းဖြစ်တဲ့ခမရ950တရင်အားသိမ်းပိုက်ပြီးနောက်ပုံနာကျွန်းမြို့နယ်တစ်ခုလုံးကိုအပိသက်သိမ်းပိုက်နိုင်ခဲ့ပြီလို့ရခိုင်တပ်တော် AA ကထုတ်ပြန်ပါတယ်။ဒီသတင်းကိုတော့မင်းမီမင်းညိုကပြောပြပေးမှာဖြစ်ပါတယ်။စစ်ကောင်စီဘက်ကကြီးရည်လေးခန်းစစ်တွေနဲ့အပြင်းထန်ခုခံနေတဲ့ကြားကနေမနေ့ကမတ်လ4ရက်နေ့မှာပုံနာကျွန်းမြို့နယ်တစ်ခုလုံးကိုရခိုင်တပ်တော် AA ကအပိသက်သိမ်းပိုက်နိုင်ခဲ့တာပါ။ပုံနာကျွန်းမြို့ကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီဟာရသေတောင်ပုံနာကျွန်းကားလမ်းမရှိစီဒီပြင်တရာကိုတိုက်လေရင်20နဲ့12ကြိမ်တိုင်တိုင်လာရောက်တိုက်ခိုက်ဖျက်ဆီးခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ပုံနာကျွန်းမြို့သိမ်းတိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ဒေဆုံးမှုအခြေအနေနဲ့လက်နက်ခဲယံသိမ်းဆည်းရမိတဲ့အခြေအနေကိုတော့ရခိုင်တပ်တော် A ကတစုံတရာအသိပေးထုတ်ပြန်တာမရှိသေးပါဘူး။ရခိုင်တပ်တော် A ဟာတစ်တုံညာနှစ်ခွန်းစစ်စင်ရေးအတွင်းချင်းပြည်နယ်ပလောဝါမြို့နယ်ရခိုင်ပြည်နယ်ကကြောက်တော်ပေါက်တော်မြောက်ဦးမင်းပြမြေပုံနဲ့ပုံနာကျွန်းမြို့အပါအဝင်မြို့ခုနှစ်မြို့အထိသိမ်းပိုက်ရရှိထားပါတယ်။မနေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာလည်းရခိုင်တပ်တော် AA ပြောခွင့်ရဥခိုင်သူခါကရခိုင်ပြည်နယ်တစ်ခုလုံးလွတ်မြောက်ရေးအတွက်ထိုးစစ်ဆင်တိုက်ခိုက်မှုတွေဆက်လက်လှုပ်ဆောင်သွားမယ်လို့ပြောဆိုထားပါတယ်။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဂါဇာမှာကလေးငယ်တွေအစာရေစာငတ်ပြတ်တည်ဆုံးမှုတွေရှိနေပါတယ်။ဒီသတင်းကိုတော့ကိုတိဟကပြောပြပေးသွားပါမယ်ရှင်။ဂါဇာကမ်းမြောင်ဒေသမှာကလေးငယ်တွေအစာအိမ်စာငတ်ပြတ်ပြီးတည်ဆုံးနေရတယ်လို့သိရပြီးလူတွေဟာအသက်ဆက်လက်ရှင်သန်နိုင်ရေးအတွက်သေးရွက်တွေနဲ့တရိษံအစားအစာတွေကိုစားသုံးနေရတယ်လို့ကုလသမဂ္ဂကအတည်ပြုထားပါတယ်။
Midazu Tom Momyazoha, Asasa Sharpway, Kikke Chosani Jayabi, Kazam Yobanga, Kame Edwin Seoma, Kaling Seo, Tison Tora Chetelo, Kula Tamagaka Prama Zonching, a debut Haraba. Ariseoma, Harab Jalamune, Jire, Kancha Mujo, Tison Dore, Kaling and Sanga Ushidelo, Hame Jama, Wunjitanaga Piotabi, Tisone Kaling Eritema, at the Chaulagan is Seneti Pawanelo Diabare. Luma may killing area nene, vitamine, a hara tattoo, a dwell, tauyama, say, with Lua, neve me, Patakuma shalumi up chinny, Lucia, when we got your body. Nezapia jome coning garrigo, is a riga tazi tabi, a pika jesse, nidamuri, yet anything, Gaza came young didago, at the getting a coni rechanja neoma chabare. Tabian, pigare jabangale, a coni be, genem, weyau lajema, is a rita riga, genana ma supion needed luoko pika kerajan, a chee in a shoti muri shin yellow diabare. A sovanga, is a riga luo tan nino de so muri shiralo pioso kevime, now by maro, luo gia chinchal mujam, pika kera chedelu wing can kerabare. Deep sea and epatabi, nangadagaga, pulling in daza, some zansis in a lo pioso tatalo. American gale, kaza can win the shop, a kuni. Pisirigo, Mashla Nayaniga, Lane Bogani Bishop Bikere Lupiotabare. Nanayan, now some yadrin, Susie Moo Pockets, a seasonguro, a passing, Inga, Tanabri, Sininin Yanni, Chanai, Chenaima, Natota, Senaimari. Nanayan, then told him Murigoro, Facebook, Telegram, Instagram, Twitter, Nanayan, website Samyana, Nanayan application Nomale, Winyo Pashu Naimari. Nanayan, now some yadrin, told him Mugo, Natota singing, Pritamia Alo, a two bed Jesu Tinshi variation.